ရုရှားနိုင်ငံပိုင်နျူကလ িয়ার ဆွေးကုမ္ပဏီ Rosatom ကမြန်မာနစ်ကာဂျစ်စတန်မှာအသေးစားနျူကလ িয়ার တအားပိစက်ရုံ NBPS တွေတည်ထောင်ဖို့အတွက်ပနာမဖြစ်နိုင်ခြေလေးလာမှုတွေပြုလုပ်ဖို့ပြင်ဆင်လိုက်ပြီလို့သိရပါတယ်။ Rosatom ရဲ့လက်အောက်ခံလုပ်ငန်းတစ်ခုဖြစ်တဲ့အတမန်နာဂိုပရောမ် GSA ကနေစင်ထုတ်ပြန်နေကြအစီရင်ခံစာမှာအခုလိုဖော်ပြထားတာဖြစ်ပါတယ်။မြန်မာနဲ့ကာဂျစ်စတန်နိုင်ငံတွေမှာအသေးစားနျူကလ িয়ার တအားပိစက်ရုံ NBPS တွေတည်ဆောက်ရေးစီမံကိန်းအတွက်အကျိုးပြည့်နိုင်ခြေလေးလာမှုတွေလှုံ့ဆော်ခဲ့ပြီးဖြစ်ပါတယ်လို့အစီရင်ခံစာကဆိုပါတယ်။ Rosatom ကဒီနှစ်အတွင်းမှာအာဖရိက၊လက်တင်အမေရိကနဲ့အရှေ့တောင်အာရှဒေသရှိတိုင်းပြည်တွေနဲ့အသေးစားနျူကလ িয়ার တအားပိစက်ရုံ NBPS ဆိုင်ရာပထမဆုံးသဘောတူညီချက်တွေရရှိဖို့မျှော်မှန်းထားပါတယ်။စွဲရည်စည်းကွက်ကဖောက်တယ်ရီရဲ့စိတ်ဝင်စားမှုတွေကထုတ်လုပ်မှုပမာဏနဲ့ငွေတီးမတီးမှုဖက်ကိုပြောင်းလဲလာတာကြောင့် Rosatom ကဒီနေ့အတွင်းအသေးစားနျူကလ িয়ার တအားပိစက်ရုံ MBBS ထရေးဒီဆောက်ရည်အထူးလေးထားမယ်လို့အစိုးရကစားကဖော်ပြထားပါတယ်။အနောက်နိုင်ငံတွေရဲ့တန်ခတ်ပိစိုးမှုတွေရင်ဆိုင်နေရတဲ့ရုရှားနိုင်ငံကကမ္ဘာပေခံတိုင်းပြည်အချို့နဲ့စွဲရင်ကဏ္ဍမှာပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်နေတာဖြစ်ပါတယ်ရှင်။